Ukraine အနှံ့မြို့ကြီးတွေကို Russia ဒုံးကျည်တွေနဲ့တိုက်ခိုက်တဲ့တဲ့နားဆင်ရမှာပါ။ Ukraine နိုင်ငံအနှံ့မြို့ကြီးတွေကို Russia ကဒုံးကျည်တွေနဲ့တိုက်ခိုက်ရမှာကလေးစေယုံတစ်ခုအပါအဝင်နေရာတော်တော်များများထိခိုက်ပျက်စီးခဲ့ပါတယ်။ Kiev မြို့တော်မှာအကြီးဆုံးကလေးစေယုံဖြစ်တဲ့ Olmedin မှာလူ2ဦးသေဆုံးခဲ့ပြီးတနင်္ဂနွေလောက်တိုက်တာနဲ့ဆိုရင် Russia ရဲ့ဒုံးကျည်တွေကြောင့်လူ36ဦးသေဆုံးတဲ့အပြင်140ကျော်ဒဏ်ရာရခဲ့တယ်လို့ Ukraine သမ္မတ Volodymyr Zelensky ရဲ့အနီးကအကြံပေးဖြစ်သူကပြောပါတယ်။ဇူလိုင်9ရက်နေ့ကတိုက်ခိုက်မှုမှာကလေးစေယုံတစ်ခုကိုပြင်မှတ်ထားခဲ့တယ်ဆိုတာကိုရုရှားဘက်ကညှင်းဆိုထားပြီးယူကရိန်းလေကြောင်းကာကွယ်ရေးတပ်ဖွဲ့တွေပြေချလိုက်တဲ့ Cruise ဒုံးကျည်အစအနာတွေထိမှန်ခဲ့တာဖြစ်မယ်လို့တုံ့ပြန်ခဲ့ပါတယ်။ဒုံးကျည်ထိမှန်မှုကြောင့်စေယုံမှာအတော်ကြီးကြီးမားမားပျက်စီးမှုတွေဖြစ်ပေါ်ခဲ့တယ်လို့ဆရာဝန်တွေပြောပါတယ်။လူမှုကွေ့ရက်ပေါ်ထွက်ပေါ်လာတဲ့ဗီဒီယိုတွေမှာတော့ကလေးငယ်တွေတချို့ဆိုရင် drip bike တွေချိတ်လက်သားအနေထားနဲ့စေယုံပြင်ပထွက်ထားရင်အရေးပေါ်ရွှေ့ပြောင်းမှုကိုစောင့်ဆိုင်းနေတာတွေ့ရပါတယ်။ KF မြို့တော်ဝန်ဗီတလီကလစ်ချ်ကိုကစေယုံကိုဒုံးကျည်ထိမှန်မှုမှာကလေးတွေသိဆုံးတဲ့အထောက်အထားတွေတော့မတွေ့ရကြောင်းဒါပေမဲ့ဆရာဝန်တအူးအပါအဝင်အရွယ်ရောက်ပြီးသူ2ဦးအသက်ဆုံးရှုံးခဲ့ကြောင်းသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။သူကအပြက်စီတွေအပိတ်မိနေသူတွေနောက်ထပ်ကြမ်းရှိနေမှာကိုတော့စိုးရိမ်တယ်လို့ဆိုပါတယ်။အွန်မတ်တဲ့စေယုံဟာကင်ဆာလူနာတွေနဲ့ကိုရင်းကလေးစားအစားထိုးခွဲစိတ်မှုတွေကိုလက်ခံကူတာပေးနေတဲ့နေရာလေးဖြစ်ပါတယ်။စေယုံရဲ့ဒုံးကျည်ထိမှန်ခဲ့တဲ့အဆောင်မှာကလေးလူနာ20လောက်ရှိနေခဲ့တယ်လို့ဆိုပါတယ်။ယူကရိန်းတင်နစ်မဲအီလီနာဆာဗီတိုလီနာဟာဗြိတိန်မှာဝင်းဘယ်လ်ဒန်တင်နစ်ပြိုင်ပွဲရှင်ပြိုင်တဲ့အခါယူကရိန်းမျိုးတွေတိုက်ခိုက်ခံရမှုအတွက်ဝမ်းနဲ့ပြရုပ်ဖြစ်အနေအောင်ဖဲချိုးကိုရင်းတို့ဖြစ်တက်စင်ပြသသွားခဲ့တာတွေ့ရပါတယ်။ KF မျိုးတော်ဝန်ကလစ်ချ်ကိုကတော့ရုရှားအစုလိုက်ပြုံလိုက်တပ်ဖြတ်မှုကြီးတစ်ခုကိုကျူးလွန်လိုက်တာဖြစ်တယ်လို့ပြင်းပြထန်ထန်ရှုတ်ချသွားခဲ့ပါတယ်။ငြိမ်းချတဲ့ယူကရိန်းလုံနိုင်ငံတစ်ခုမှာရုရှားရဲ့ဒုံးကျည်တွေနဲ့ဖောက်ခွဲရေးကာမီကာဇီဒရုန်းတွေကအရသာပြည်သူတွေကိုဘလို့တပ်ဖြတ်နေသလဲဆိုတာတကဘာလုံးလက်တွေ့မြင်ရမှာဖြစ်တယ်လို့လည်းသူကပြောပါတယ်။ရုရှားဒုံးကျည်တွေကြောင့် KF ရဲ့ Dniprovsky ရပ်ကွက်ထဲမှာရှိတဲ့တာဖွာစေယုံတစ်ခုလည်းထိခိုက်ပျက်စီးခဲ့ပြီးလူ9ဦးသေဆုံးခဲ့တယ်လို့သူကဆက်ပြောပါတယ်။ယူကရိန်းသမ္မတကရုရှားဟာအမျိုးအစားမတူတဲ့ဒုံးကျည်40ကျော်ကိုအသုံးပြုပြီး KF, Dnipro, Kravia, Slovensk နဲ့ Kramatorsk မြို့တွေကအခြေခံအဆောက်အအုံတွေနဲ့တခြားပြည်မှတ်တွေကိုတိုက်ခိုက်ခဲ့တာဖြစ်တယ်လို့လူမှုကွန်ရက်မီဒီယာပေါ်မှာရေးသားထားခဲ့ပါတယ်။ယူကရိန်းကာကွယ်ရေးဝန်ကြီးကတော့အခုလိုတိုက်ခိုက်မှုတွေကြုံပြီးအနောက်မဟာမိတ်နိုင်ငံတွေကယူကရိန်းရဲ့လေကြောင်းကာကွယ်ရေးစွမ်းရည်ကိုပုံမှန်ကူညီမြှင့်တင်ပေးကြဖို့တိုက်တွန်းခဲ့ပါတယ်။ရုရှားရဲ့ရန်လိုမှုတွေကိုတွန်းလှန်ဖို့ယူကရိန်းမှာလုံလောက်တဲ့လေကြောင်းကာကွယ်ရေးစွမ်းရည်မျိုးမရှိကြ။ယူကရိန်းဟာလေကြောင်းကာကွယ်ရေးစနစ်တွေပုံမှန်လိုအပ်ကြောင်းသူကပြောကြားသွားပါတယ်ရှင်။